မိုးတွေတီးကြီးမဲကြီးရွာချလာတဲ့အခါမှာမြေကြီးကအသက်ရှူချက်လောက်တဲ့ရွှွ့နွံတွေအဖြစ်ပြောင်းလဲသွားပါတယ် အဲ့ဒီမောင်တယ်မှာပဲတခြားမျိုးစီလေးတွေကတပီးပြပုံတိုးပြီးအတန်တိတ်တည်ဆုံးသွားခဲ့ကြရပါတယ် ဒါပေမဲ့အားနဲ့နေတဲ့မျိုးစီလေးတစ်စစ်ကတော့သူ့ကိုဖိကြည့်တော့မဲ့ဖိအားကြီးကိုကြောက်ကြောက်လန့်လန့်နဲ့ခံစားသိရှိလိုက်ပါတယ် ဒီလိုလုံးဝအဆုံးသတ်မခံနိုင်ဘူးပိုကောင်းတဲ့ຢာတစ်ခုဖြစ်လာအောင်ကအသက်ရှင်ရမယ်လို့သူ့ကိုယ်သူအားပေးခဲ့တယ် ဒီလိုနဲ့မျိုးစစ်လေးဟာချီသမျှခွန်အားတွေအကုန်ညက်ထုတ်ပြီးသူ့ကိုဖိဆိုးနေတဲ့ရွှွင့်တွေကိုအတန်းသွန်းခံပါတော့တယ် ကိုယ့်ရဲ့မှာကြောတဲ့အခွမ်းကြီးကိုအတင်းခွဲထွက်လိုက်ရတဲ့နာကျင်မှုကတကယ်ကိုပြင်းထန်လုံးမှအသေးချပါပဲ ဒါပေမဲ့အဲ့ဒီနာကျင်မှုအပြီးမှာမျောလင့်ချက်တွေအပြည့်နဲ့စိမ့်လန်းတဲ့အပင်းပေါက်လေးချီအသက်ပြန်လဲမွေးပွားလာခဲ့ပါတယ် အရင်ကဖြက်စီးမဲ့မိုးရေနဲ့မြင်းကြီးကအခုတော့အပင်လေးအတွေ့အကောင်းဆုံးမိတ်ဆွေတွေဖြစ်လာခဲ့ပြီလေ ရေနဲ့မြေကြီးရဲ့ပံပိုးမှုကြောင့်ပဲအပင်ပေါက်လေးဟာတစ်နှစ်ထပ်တစ်နှစ်ပိုပြီးကြီးထွားတန်ဆွမ်းလာခဲ့ပါတယ် အပင်ပြိုလေးအရွယ်ရောက်လာတဲ့အခါမှာတော့ရောက်တဲ့ရက်သူ့ရဲ့ကြီးထွားမှုရက်တန့်သွားလိုမျိုးခံစားလိုက်ရပြန်ပါရဲ့ တေဆုံးဖို့ထိုင်ဆောင်မလေးပဲဒီမာတင်ရက်တက်ညှို့ဖို့မွေးဖွားလာတာမဟုတ်ဘူးဆိုတာကိုအပင်လေးသဘောပေါက်သွားတယ် တတိရှိရှိနဲ့အဖို့ကနီပန်းပွင့်လေးအဖေပြောင်းလဲဖို့ရွေးချယ်လိုက်တဲ့ခရီးစဉ်လေးကတကယ်ကိုရင်ခုန်စရာပါပဲ ။နှွေအုံးလဲရောက်ရောတိတ်လာတဲ့ပါမွေလေးအဖြစ်ပွေလန်းလာပြီးဝှက်ပြတဲ့ရနံ့တွေကိုဖျံ့ဝင်ပေးပါတော့တယ် ပြားနဲ့လေပြားလေးတွေကဟိုးထုံတွေကိုတဲဆောင်သားပေးချလို့အသက်အသေးသေးထပ်ပြီးရှင်သလာပြန်ပါလေ ။တက်တိရှိခဲ့တဲ့မျိုးစေ့လေးတစ်စေဟာအခုဆိုရင်ထောင်ပေါင်းများစွာသောဘဝအတ္တကြီးနဲ့ဆက်ပြီးရှင်တန်းနေပါပြီ ပြောင်းလဲရတဲ့တက်တီကြောင့်ပဲထာဝရရှင်တန်ချင်းဆိုတဲ့သူ့ရဲ့အကြီးမားဆုံးအိမ်မက်ကိုအကောင့်ထဲဖော်နိုင်ခဲ့တာပေါ့ နာကျင်ရတဲ့ပြောင်းလဲခြင်းတွေဟာတကယ်တော့အင်အားအပြည့်အဝဆုံးအစပြုခြင်းအသက်တွေဖြစ်တယ်ဆိုတာတတိယပေးပါအခက်ခဲတွေအောင်မှာနင်းမုတ်သွားတာဟာတေဆုံးဖို့မဟုတ်ပဲပိုချီမာတဲ့တိုးတက်မှုအတွက်မရှိမဖြစ်လိုအပ်တဲ့အခွင့်အရေးတစ်ခုပါ ကိုယ့်ကိုဖြစ်စည်းဖြစ်မယ်ထင်ရတဲ့မုံတိုင်းတွေကပဲတင်လေထူမဖို့လိုအပ်တဲ့ခွန်အားတွေဖြစ်လာတတ်ပါတယ် ကိုယ့်ရဲ့တတောင့်တတာအခွင့်ကိုခွဲထွက်ရဲသူတွေသာကိုယ်ပိုင်အတောင်ပံတွေကိုရှာဖွေတွေ့ရှိနိုင်မှာအသေးချပါပဲ လဲကြမယ်ပြန်ထမယ်ပြန်လဲပွင့်လန်းမယ်ဆိုတဲ့ဒီလားပါရဲ့တန်တရားလေးဟာကျမတို့ဘဝအတွက်အရန်ကိုလိုအပ်ပါတယ် ဒီလိုခွန်အားဖြစ်စေမဲ့တဲ့ရင်စကားလေးကိုလူအပ်နေသူပဲစီနှွေးနှွေးထွေးထွေးလေးမျှဝေပေးလိုက်ကြရအောင်လား